လုံးပေါင်းကျွန်တော်ဒီနေ့ကစားဖြစ်တာ3 round ပဲကစားဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တိတ်မကြခင်ဖုန်းရို့ထားတော့ မင်္ဂလာပါကျွန်တော်ဒီနေ့ကစားနည်းကကာဒီယိုကစားတယ် functional cardio ကစားတယ်ကစားနည်းအားလုံးကတော့6မျိုးထည့်ထားတယ်ဒီနေ့ကတော့အားလုံးပေါင်းကျွန်တော်ဒီနေ့ကစားဖြစ်တာ3 round ပဲကစားဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တိတ်မကြခင်ဖုန်းရို့ထားတော့လေ့ကျင့်ခန်းမလုပ်တာတော်တော်လေးကြာသွားတယ်ဆိုတဲ့အတွက်4 round 5 round ဆော့ဖို့ကလုံးဝအဆင်မပြေဘူးအဲ့တော့ကျွန်တော်3 round သွားတယ်ကစားနည်းပေါင်းအားလုံး6ခုရှိတယ်squat ရှိမယ် power back clean rope jump ပြီး kettlebell jerk kettlebell deadlift ပြီးတော့နောက်ဆုံး rotational swing ဆိုပြီးတော့ကစားနည်းတွေအားလုံးပေါင်း6မျိုးရှိတယ်ကစားနည်းတစ်ခုပြီးလို့ရှိရင်10 second နားတယ်ပြီးနောက်ထပ်ကစားနည်းတစ်ခုကိုသွားတယ်အဲ့ဒီပုံစံနဲ့သွားတယ်ဒီကစားပြီးတဲ့အချိန်မှာကျွန်တော်ခဏ3 မိနစ်လောက်နားတယ်3 မိနစ်လောက်နားပြီးရေတွေပါတောက်ပြီးတဲ့အချိန်မှာဘာလုပ်လဲဆိုတော့ကျွန်တော်ပြေးတဲ့ speed ကတော့9နဲ့ပြေးတယ်အားလုံးပေါင်း15မိနစ်ပြေးတယ်15မိနစ်ပြေးပြီးတော့ cool down က3မိနစ်လောက် cool down လုပ်တယ်လုပ်ပြီးသွားတဲ့အချိန်မှာကျွန်တော်အခုလုံးဝပြီးသွားပြီပေါ့အဲ့တော့အခုကျွန်တော်ဒီနေ့ကစားတဲ့ functional cardio လိုက်ကစားမယ်ဆိုတော့ beginner တွေနဲ့လုံးဝအဆင်မပြေဘူးအနည်းဆုံး intermediate လောက်ရှိမှအဆင်ပြေမယ်4 round 5 round လောက်ကစားနိုင်တော့ပိုကောင်းတယ်ကျွန်တော်ကအခုမှပြန်ပြီးကစားတော့ဆိုတော့3 round လောက်ပဲကစားရတော့เนาะ3 round လောက်ကစားပြီးတော့ပြေးတာလေးကိုကျွန်တော်ထည့်လိုက်တယ်နောက်ပိုင်းကျွန်တော်ပြေးတဲ့ဟာတွေနည်းနည်းသဘောကျလာလို့ပေါ့နော်ပြီးတော့ကျွန်တော်ရဲ့ဒီခန္ဓာကိုယ်အောက်ပိုင်းတွေလည်းပို့ပြီးတော့တော်တော်လက်ဖြစ်ချင်လို့ဒီပြေးတာကိုကျွန်တော်ကာဒီယိုနေ့မှာထည့်ဆော့ဖြစ်တယ်ပေါ့ဆိုတော့ကစားကြည့်ချင်တယ်ဆိုရင်တော့လိုက်ပြီးတော့ကစားကြည့်လို့ရပါတယ်အဲ့တော့ကျွန်တော်တို့နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြမယ် see you